လုံးမဲမင်္ဂလာပါရှင်ဂျိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမှလေးရတော့ဝတ်တလုံးကုန်းမောင်ကျော်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးဝတ်တလုံးကုန်းမောင်ကြီးကျော်အတွက်ဒီမကဝယ်လာတဲ့ကြိတ်ထားတဲ့အသားတွေကိုကျွန်မတရီလောက်စီးလိုက်ပါတယ်ရှင်ပြီးသွားရင်တော့ကျွန်မအဲ့ဒီအသားကြိတ်ထားတဲ့အသားတွေကိုပေါ့နော်ကျွန်မစားရင်အချိုမှုတ်ကဲငရုတ်ကောင်းမှုတ်လေးထည့်ပြီးတော့ကျွန်မအရသာနေပါမယ်ရှင်နော်ပြီးရင်တော့မွေးကြုံမှုတ်ထည့်ပါမယ်ရှင်ပြီးရင်မွေးကော်မှုတ်ထည့်ပါမယ်အားလုံးရောပြီးတော့ပေါ့နော်မွေးကြုံမှုတ်ကဲကော်မှုတ်ကဲစားရဲ့အချိုမှုတ်ကဲငရုတ်ကောင်းမှုတ်လေးရောပြီးတော့ကျွန်မစီးစီးလေးဖြစ်အောင်ပေါ့နော်နေပါမယ်ရှင်ဒီဂျုံမှုတ်တို့ကော်မှုတ်တို့ကတော့လူတလောက်ကလေးပေါ့နော်မစီးရင်စီးအောင်လို့လူတလောက်ကလေးထပ်ထည့်ပါရှင်ပြီးတော့ခါတဲ့တေချာလေးပေါ့နော်မှန်အောင်နေပေးပါမယ်ရှင်စီစီလေးဖြစ်အောင်ပေါ့နော်ကျမတို့နေပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မအလုံးလေးတွေလုံးပါမယ်နော်လက်ကလေးနဲ့စုပ်ပြီးတော့ပကံတစ်ခုလေးမှာထည့်ထားပေးပါမယ်ရှင်ဝတ်သားလုံးတွေကိုကြော်မှာပေါ့နော်အဲကြော်ဖို့အတွက်ကိုကျွန်မဒီလိုလေးပြင်ဆင်ထားပါတယ်ရှင်နည်းနည်းလေးလက်ကလေးမှာကတ်နေလို့ရှိရင်တော့ကျွန်မရေလေးပေါ့နော်နည်းနည်းလေးစွတ်ပြီးတော့ရေလေးစွတ်လိုက်လုံးလိုက်လှုပ်လို့ရပါတယ်ရှင်ပြီးတော့ကျွန်မဒီဟင်းလေးချက်ဖို့အတွက်ပေါ့နော်အသီးရွက်ကလေးတွေကိုလည်းအားလုံးပြင်ဆင်ထားပါမယ်နော်တငယ်ချင်းတို့လည်းကြော်စားကြည့်ပါနော်စိုင်းကြော်အတိုင်းပါပဲပြီးကော်မှုတ်လေးကိုလည်းကျွန်မတို့အရည်လေးဖြော်ထားပါမယ်ရှင်အားလုံးပြီးတဲ့အခါမှာထည့်ရအောင်ပေါ့နော်ကော်မှုတ်လေးကိုလည်းအရည်အစင်းသင့်ဖြော်ထားပါမယ်โอเคအားလုံးအစင်းလေးဖြစ်ပြီဆိုရင်တော့စကြော်ပါမယ်เนาะအရင်ဦးဆုံးကျွန်မစီရင်ထည့်ပါရှင်ဟုတ်ကဲ့အရင်ဦးဆုံးစီပူလာပြီဆိုရင်တော့ငရုတ်ပွား6လေးတွေထည့်ပါလေရှင်ငရုတ်ပွား6လေးတွေအရင်ဆုံးကြော်ပေးရပါမယ်เนาะပြီးရင်တော့ပကံတစ်ခုထဲမှာဆယ်ထားပါမယ်ရှင်ကုန်းမောင်ကြီးကြော်မှလည်းဒီငရုတ်ပွား6လေးတွေကမထည့်မဖြစ်ပါเนาะဒီငရုတ်ပွားကြောက်ထည့်ခြင်းအပြင်ဟင်းရဲ့အနံ့ကိုလည်းပုံမွှေးစေပါရှင်
ဟုတ်ကဲ့ဒီနေထားလောက်ဆိုရင်တော့ဆယ်လို့ရပါပြီနော်ပကံတစ်ခုထဲမှာဆယ်ပြီးတော့ယူထားပါမယ်ရှင်ပြီးသွားရင်တော့ကျွန်မဒီဝတ်သားလုံးလေးတွေပေါ့နော်ထည့်ပြီးတော့ကြော်ပါမယ်ရှင်စောစောကအရသာနေထားတဲ့ဝတ်သားလုံးတွေကိုတစ်ခုချင်းစီထည့်ပြီးကြော်ပါမယ်ရှင်ဟုတ်ကဲ့ဟိုဘက်ဒီဘက်ကလေးတွေလှန်ပေးပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့အဲ့လိုကြော်ပြီးသွားရင်တော့ကျမတို့ဆယ်ထားပါမယ်နော်အရင်ဦးဆုံးကျမတို့ဂျင်းတွေထည့်ပါတယ်ရှင်ဂျင်းလေးတွေကိုကျမပပလေးတွေပြီးထားပါတယ်နော်ဂျင်းထည့်ပါတယ်ဂျင်းထည့်ခြင်းအပြင်လည်းဟင်းရဲ့အနှံ့ကိုပုံမွှေးစေပါတယ်ကြက်သွန်ပြူထည့်ပါမယ်ရှင်အဲ့တော့ကြက်သွန်ပြူလေးရဲ့ဂျင်းနံလေးရဲ့ဆိုမှုမွှေးလေးပေါ့နော်အဲ့နှစ်ခုအရင်ဆုံးကြော်ပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မကြက်သွန်နီလေးစိတ်စိတ်ထားတာလေးတွေထည့်ပါတယ်ရှင်ကြက်သွန်နီလေးတွေအနံ့မွေးလာပြီဆိုရင်တော့ကျွန်မအရင်ဦးဆုံးပန်းပွင့်တွေထည့်ပါတယ်ရှင်ပြီးသွားရင်တော့ရွှေပဲသီးမုံလာဥနီထည့်ပါတယ်ရှင်အသီးရွက်တွေကတော့တငယ်ချင်းတို့စိတ်ကြိုက်ထည့်လို့ရပါတယ်နော်ကိုကြိုက်တာကိုထည့်လို့ရပြီးသွားရင်တော့ခရမ်းကျင်သီးရဲ့ငရုတ်ပွားရဲ့ထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးနှံ့အောင်မှွေပေးပါမယ်ရှင်ဒီအသီးရွက်ကလေးတွေကိုနည်းနည်းလေးနွမ်းအောင်အရင်တည်ရပါမယ်နော်အရင်ကြော်ပေးရမှာမယ်နော်ခရုစီထည့်ပါမယ်ရှင်ပြီးသွားရင်တော့တရုတ်ငပြရေအနောက်ရေအရင်ထည့်ပါတယ်ရှင်ပြီးရင်တော့အကြည်ရေထည့်ပါမယ်ရှင်ပြီးရင်တော့တမအောင်ဟိုဘက်ဒီဘက်မှွေပေးရပါမယ်ရှင်တော်တော်လေးကြာကြာမှွေပြီးသွားရင်တော့ကျွန်မအရသာအတွက်ငပြရေထည့်ပါမယ်ရှင်အချိုမှုတ်ထည့်ပါမယ်ရှင်ပြီးရင်တော့အားလုံးတမအောင်မှွေပေးပြီးတော့နည်းနည်းလေးပေါ့နော်ဟိုအသီးရွက်ကလေးတွေနည်းနည်းလေးစားလို့ရတဲ့အနေထားထိရအောင်ကြော်ပေးရပါမယ်ရှင်နည်းနည်းလေးနွမ်းလာပြီဆိုရင်တော့ကျမတို့စောစောကဆယ်ယူထားတဲ့ဝတ်သလုံးကြော်တွေထည့်ပါမယ်ရှင်ပြီးတော့အားလုံးသမအောင်ဟိုဘက်ဒီဘက်လှန်ပြီးတော့ကြော်ပေးရပါမယ်ရှင်တငယ်ချင်းတို့ကြော်စားကြည့်ပါနော်ပြီးရင်တော့ငရုတ်ပွားလေးတွေထည့်ပါမယ်ရှင်ငရုတ်ပွားလေးရတယ်မပါမဖြစ်ပါနော်ပြီးရင်တော့တေချာလေးပေါ့နော်နှံ့အောင်လို့ဟိုဘက်ဒီဘက်မှွေပြီးတော့ကြော်ပေးရပါမယ်ရှင်တအားစိမ့်စိမ့်ကြိုက်တဲ့လူကြတော့လဲစိမ့်စိမ့်ပေါ့တအားစိမ့်စိမ့်မကြိုက်တဲ့လူကြတော့လဲကိုကြိုက်တဲ့အနေထားလေးထိကြော်ရပါမယ်နော်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မကြက်သွန်မိတ်ထည့်ပါမယ်ရှင်ကြက်သွန်မိတ်ကိုတော့နည်းနည်းလေးနောက်ကျမှထည့်ပါမယ်နော်အနံ့လေးကိုပို့ပြီးတော့ချကန်လေးမှာမှုအောင်လို့ပေါ့နော်တော်တော်လေးကြာမှထည့်ပါမယ်ရှင်ပြီးတော့အားလုံးသမအောင်ပေါ့နော်ဒီချာလေးငွေပေးပါမယ်ရှင်ပြီးသွားရင်တော့နောက်ဆုံးမှာတော့ကျွန်မကိုကြိုက်တဲ့အနေထားလေးရောက်ပြီဆိုရင်တော့ကော်ရည်နည်းနည်းထည့်လိုက်ပါရှင်ကော်ရည်ကိုကြတော့အရန်အများကြီးလည်းမထည့်ပါဘူးနော်နည်းနည်းထည့်ရင်ရပါတယ်ဘာလို့အရန်အများကြီးကြတော့လည်းတအားပြစ်ပြစ်ကြီးဆိုရင်စားလို့မကောင်းပါဘူးအနေတော်လေးပဲပေါ့နော်ထည့်ပေးရပါမယ်ရှင်ပြီးသွားရင်တော့အဲ့ဒါသေချာလေးသမအောင်ငွေပေးရပါမယ်အခုဆိုရင်တော့အရသာကောင်းမွန်တဲ့ထမင်းစားလို့လည်းအရန်မိန်နဲ့ဝတ်တလုံးကုန်းပေါင်ကျော်ဟင်းတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်